မင်းလောမိဇ23ရက်နေ2024ခုနှစ်မြတ်ကျော်ညာဒင်းမိုက်တင်ဆက်မှုတွေကကြိုဆိုပါတယ်ဒီနေ့တော့ပထမပိုင်းသတင်းတွေပြောပြသုံးသပ်ပြီးဒုတိယပိုင်းမှာစစ်ကောင်စီဘောမတွေကရန်ကုန်မြို့သိမ်းတိုက်ပွဲဖြစ်မဖြစ်နိုင်ပါဘူးဆိုတဲ့အပေါ်မှာသုံးသပ်ကြဖြစ်ပါတယ်ရန်ကုန်စစ်ကြုံမခံတဲ့ရန်ကုန်သားတို့ဒုတိယနော်ပထမဦးစွာတော့ဒီကနေ့မောင်းတော်လေးပိုင်တက်စခန်းနာကကနိဌာနချုပ်ကြီးကိုဒီကိုင်းတော်အင်းတိမ်ပိုက်ထိန်ချုပ်တိုက်ခတ်ချေမုန်းလိုက်အပြီးမှာရရှိတဲ့လက်နဲ့ခေရန်တွေကိုထုတ်ပေါ်လိုက်ပုတ်ထက်လူဒီလောင်းနေတော့မသိနော်ဖာဘောကိမီနေပါပေါ့ဒီနေ့ PPL ကျွန်တော်အမှုတွေပေါ့ KNL စည်ရင်းမှုဆောင်မှုနဲ့ PDF FFD PPL ဆိုတဲ့အဖွဲ့ပါပုံမြို့မှာစစ်စခန်း20တိုင်ရင်းနှစ်ခုတိမ်ပတ်လိုက်ပြီးပါပုံမြို့ကိုအလုံးစုံထိချုပ်နိုင်ဖို့ရှိနောက်တဲ့ဝါသားစရာနောက်တစ်ခုကအာဂီရီရှံကုန်ပြီဗျ CNA နဲ့ CNF CNF အဖွဲ့ကတုံးစံမှာ3,000ဆွဲစားလိုက်တယ်စစ်တဲ့တရင်တစ်ခုဝင်သိမ့်တယ်ပဲထားလိုက်ပါတယ်နော်ခိုးဝတ်ထားတဲ့ပတ်စံ3,000ပြီဒါကတော့တော်လိုင်းရမှုတွေဖြစ်သုံးဆွဲမယ်လို့ကျွန်တော်ယူဆတယ်နော်ဒါမို့လဲဘယ်လိုသုံးဆွဲမလဲကျွန်တော်မသိဘူး3,000တော့ကျွန်တော်တို့ PDF CNA CNF ရဲ့ဘော်ရရှိသွားပါလားဒီတိရေကိုတုံးတက်ခြင်းအဖြစ်ပေါ့ဗျာပထမပိုင်းတုံးတက်ခြင်းမှာစစ်တပ်ကဘယ်စစ်မျက်နှာပြင်မှာနိုင်နေလို့ခင်ဗျားတို့ကြားရေးပြီးခဲ့တော့စစ်တပ်ကအောင်ဝဲရပြီးတော့နိုင်နေစစ်မျက်နှာပြင်ရှိရင်ကောမတ်မှာရင်ထားပေးခဲ့တခုနောက်တစ်ခုကစစ်တပ်လုံးနိုင်တာဆိုလို့ရွာမင်းရှို့မရင်းချင်းလူတက်တမရတဲ့အလုပ်ကိုလုပ်နိုင်ဖြစ်တယ်။တက်တည်ပြောမယ်။အဲ့ဒီဗီဒီယိုဖိုင်တော့ကျွန်တော်မလက်မနေကင်းအောင်ကြည့်ပြမယ်။ညဉ့်ညံရွာရှင်ရွာမှာမီးရှို့အောင်ဝဲခံနေတဲ့ဗီဒီယိုထွက်ပေါ်လာတယ်။ဖက်စစ်တက်စစ်ရသွေးမှုကျိုးလုံလေဆိုတဲ့ခိုင်မာတဲ့တက်တည်တောက်တာဖြစ်တယ်။သူတို့ဟာအပြစ်မဲ့ပြည်သူတွေကိုတက်မယ်ဖြတ်မယ်အကြမ်းဖက်။နော်တေးရဲကိုထွက်ခဲ့လို့ဖြစ်တဏ္ဍကြီးနဲ့စိန်ခေါ်မဲ့အချောက်တက်အခုမေးပါလေငါပါလေလက်ခမောင်းကပ်ပြီးရောက်ထွက်ခဲ့လို့တဲ့ကကြတော့ကြောက်ချီပတ်ပြီးခွေးပြေးပြေးတာဘင်္ဂလားမှာရောက်မဟုတ်ဘူးဆိုပြီးညင်းမဲ့ကောင်ရှိရင်ထွက်ခဲ့ဒါပထမကနေဥဒ္ဒုတ္တဆက်နော်ဒုတိယပိုင်းကရန်ကုန်မနေ့ညနေ့လေခင်ဖြစ်ဖြစ်ညမှာဖြစ်ဖြစ်ကျွန်တော်အဲ့ဗီဒီယိုကိုကြည့်ဦးကြည့်ဒီညလည်းဖြစ်လာတယ်။ဒီညမှာကျွန်တော်ဗီဒီယိုဖိုင်နှစ်ခုပေါ့နော်။ကျွန်တော်ရွေးချယ်နေတယ်။ကြုံမျိုးမင်းကရန်ကုန်မြို့သိမ်းတိုက်ပွဲတွေလုံးဝမဖြစ်နိုင်ဘူးဆိုပြီးတော့ပြောထားတဲ့ဗီဒီယိုကလစ်တစ်ခု။နောက်တစ်ခုကတွန်းဆန်3,000ရတဲ့လေးမိုင်မောင်းတော့လေးမိုင်စခန်းတိတ်စီရရဲ့လက်နက်။နောက်ပြီးတော့ကုတ်ခိုင်မှာပြင်းနေလေးတပ်ပွဲစင်ရပြတဲ့ဗီဒီယိုအဲ့ဗီဒီယိုတွေရဲ့ခုနကြော်မျိုးမင်းရဲ့ရန်ကုန်မျိုးသိရန်ကုန်မျိုးကို PDF ဖြင့်မသိနိုင်ပါဘူးဆိုတဲ့ဗီဒီယိုကိုကျွန်တော်နှစ်ခုကျွန်တော်ရွေးချယ်ရဲ့ LD review channel မှာလာကြည့်ပါဟုတ်ပြီရန်ကုန်မျိုးကိုငါတို့ပြည်သူကာကွယ်တပ်ဖွဲ့တွေသိနိုင်လားမသိနိုင်ဘူးလားဆိုရဲ့မိကိုလူကြီးမျိုးတော့ဘယ်လိုထင်ပါ့မလဲကိုမမလူကြီးတွေအမည်တွေကိုတုံးသက်ချက်တွေကိုပေါ်ပြပေးပါ။ဘာကြောင့်လဲဆိုတော့အုံနောက်ကိုမှုန်တိုင်းစင်တယ်။တုံးရင်းမှာအာယုံအပြည့်စိုက်ပြီးတော့ပကူးယူမမှာဘယ်တက်ထိုင်လာလဲ။ရန်ကုန်ရဲ့အနီးဆုံးမှာဘယ်နေရာမှာပါရှိ။ပကူးကစစ်ကြောင်းဝင်လာဘယ်ကဲ့သို့ဘယ်ချက်လာ။ဟဲ့။ကရီးနီးယားတို့စီးနေပြီးတော့ရောက်။ဒီမဲ့ဖာဖို့ဖာအန်စစ်တောင်းတောင်းကိုဖျက်ပြီးတော့ရောက်ခါရှိရဖျက်မှုရင်တောင်းတကုတ်မှတ်နေရမကြီးကိုရောက်တယ်အဲဒီလိုလေးတွေရေးထားပေးခဲ့ပါလား
ူကြီးဘုရားသုံးသက်ချက်နော်အဲ့တော့ကျွန်တော်ကရှမ်းကုန်သားတွေစစ်ကြုံခံမလားလို့ဒီနေရာကနေမိကိုထုတ်ရင်သုံးသက်ချက်တခုပြောပါမယ်ရှမ်းကုန်နေပြည်တော်မန္တလေးမြေပြတ်ဒေသမဟာဗျူဟာထိုးစစ်ဟာအချိန်မဆိုင်တဲ့လက်တပြက်တရှိန်လုံးဝင်ရောက်လာနိုင်တယ်ဆိုတဲ့အကြောင်းကြုံရုံးမိမှုဒီနေရာကနေချဲလိုက်ခေါ်တယ်လက်ကတောင်ကလည်းသိမ့်မယ်သိမ့်မယ်ပြန်သိမ့်မယ်နဲ့အခုဘတ်တနစ်ချော်ဖြစ်တော့မယ်လက်ကတောင်မသိလားအော်ဗေယအစီစစ်စီရေးတယ်အမလေးစစ်ကောင်စီဘောမတိုက်ကနိုင်ငံတော်စစ်စီအီဖြစ်ပါတယ်အာပပပပပြာမအလောင်းတွေတက်မစီငုံတဲ့ကောင်တွေနှဲတာမဟုတ်ဘူးတမငါငါတွားဖတ်သွားမတာငရဲပြီတမခုန်ခုန်တက်ခေါ်တယ်အခုမိုးရွာပြီမင်းတို့လာခဲ့ထပ်ပြီးတော့လာကျဲတဲ့လေရင်နဲ့ရသေးလားအခုဒီခုနပြောတဲ့အဟုတ်စေရစစ်စီဆိုတဲ့ငါကြောက်စစ်စီရဒူးချုပ်စိုးဝင်းဆိုတဲ့ကောင်ဦးဆောင်နေပါလေဆိုတဲ့စစ်စီရကြီးအခုဒီဒေါနာတောင်ကြီးကမတက်နိုင်ဘူးရှင်းတယ်နော်မရှိဘူးလေကြောညင်းမယ်ဆိုရင်တက်လာတယ်မင်းတို့ဖက်စစ်တက်ကခိုးမယ်လက်စားမယ်တိုင်းပြည်ရဲ့တရားစာတော့ဘူးဖြက်စီးမယ်ရောင်းစားမယ်ပြီးရင်မရိကျမယ်အချင်းချင်းဘာဖြစ်လဲဘလို့ခေါ်လဲအသူများမရကြခိုးမယ်စစ်သားတွေရှေ့လမ်းထွက်နေနော်ကြက်ကလေးမရတွေကြခိုးမယ်နော်လူရမယ်လနမဲ့ပြည်သူလူကိုအနိုင်ကျင့်မယ်နှိမ့်ဆက်ရကနှိမ့်ဆက်မေကလည်းဘာတော့အချင်းချင်းမှမရှိဘူးရှုံးတာတုံးနေသား PDF ကိုမင်းတို့ဘယ်လိုပြောခဲ့လဲအော် sorry PDF ကိုဘယ်လိုပြောခဲ့လဲအခုတုံးနေသားရောက်ပြီမင်းတို့ရှင်းလိုက်ထွက်လာလက်နဲ့ချလိုက်တာအလံပြူတွေထောင်းလိုက်ကြတာအညံ့တွေခံလိုက်ကြတာ2024တခုနှစ်ထဲတွင်စစ်သားဥယျာဉ်တောင်းတဲ့ချီလက်နဲ့ချညံ့ခံစစ်တပ်တွေမှာတိုက်တဲ့လူမရှိတော့ဘူးတဲ့တယ်တော့ရတာမဟုတ်ဘူးဆိုတာအဲ့တော့ပြည်သူစစ်တွေခေါ်တယ်ပေါ်တာတွေဆွဲတယ်စစ်ကြုံတော့ဝင်တယ်ရှမ်းကုန်သားတွေမန္တလေးသားတွေစစ်ကြုံခံတာအီးဒီစီကိုပေါ်ဝဲဆိုတဲ့ဆန္ဒပြပွဲတစ်ခုရှမ်းကုန်မှာမနေ့ညကတနေ့ညက sorry လူရဲ့အုတ်အတော်ကြီးမိလို့ဒီကဆန္ဒပြတယ်ကျွန်တော်မိတ်ဆွေရေဘောဘာလို့မပါလဲဖတ်စားတော့ပြတော့တပိမောက်ကြ။နင်ကဘုံနေစို့ဝုံတိုင်းပြပြန်ပြေး။နေရာတိုင်းမြို့နယ်ပေါင်း50ရှိနေတာရန်ကုန်မှာ။အဲ့50လုံးအချိန်တိုင်းပြနိုင်ဒီကောင်တွေမဖမ်းနိုင်ဘူး။စာရီကျဲပါ။ကျွန်တော်ဒီနေ့တွေပြတယ်။တပုံဌာနီးတွေကျွန်တော်ပြောပြတယ်။ကျွန်တော်တို့ UG လုပ်ခဲ့တာ။2008ချွေသီးဘုံအခြေခံဥပဒေလုံးကနိုးကံပဲဆိုပြီးကျွန်တော်နေရာအနက်တိုင်းရှင်စစ်တပ်ကမရရအောင်လိုက်ဖဲနေတဲ့အချိန်မှာတော့ကဘာကြီးချုပ်ပင်းဦးတကြောမှာစစ်တပ်နေပြည်ထဲမှာရောက်အောင်လုပ်ခဲ့တာ2008ဖွဲ့စည်းပုံအခြေခံဥပဒေ no ဆိုပြလုပ်ခဲ့တာအခု EBC ကိုခင်ဗျားတို့စမ်းသပ်ကြတယ်လားရှင်းရှင်းလေး EBC ညီဝဲလို့ဂျေအဖို့စာရွက်မှာခုစနခုတော့အသေးလေးတွေဖြတ်တစ်ထပ်ကြီးလို့ဆိုင်ငယ်စီဝါကားစီဝါလက်လေးတဲ့ကိုင်ဖရက်ဆိုမတိပိတာလေးပြစ်ချပြီးလာပါပေါ်ပါကျဲမင်္ဂလာစင်းတစင်းမင်္ဂလာစင်းခေါမို့ကိုတက်သွားအပေါ်ကကျဲချပြီးအင်တာလည်းဝင်ပြန်ထွက်လာညဘက်လူချင်းတိတ်ချင်းနေပါမတိပိတာထွက်သွားကိုကရင်နန်းတွေပေါ်မှာရဲကျင်တာရေးခဲ့မြောင်းလိုက်ရီးပဲလို့ဖက်စစ်တဲ့ရီးပဲလို့နေရာဆုံးမှာလောက်ပါနေရာဆုံးမှာတတ်ပြတ်တပိတ်ကြီးတတ်ပြတ်စလာပြမှုကြီးအုံကြွားမှုကြီးနေရာမအောင်လို့လောက်ပါလူတိုင်းတွေတော့ကြောက်တယ်ဒီတိုင်းတွေလည်းတိမ်ပါပဲဗျခင်ဗျားတို့ညှင်းတက်တယ်လားငါတို့ကိုမသေးသေးအောင်ညှင်းတက်နေတာကုံစင်းတို့မိမလာဘူးญาติဘူးလူဟမ်ဒီကြားထဲမထင်အိမ်မထင်တို့အင်းရှိတကောက်ခြေောက်နဲ့စောက်တန်းလက်ညိုတက်နေပြီးစစ်ကြုံခံခိုင်းနေတဲ့ဘဝတက်သေးတာကပုံမြက်တယ်ဒါမဲ့ညံနဲ့တွားရင်ညံနဲ့တွားရင်ညံနဲ့တိုက်ပွဲဝင်ရင်ရန်ကုန်မြို့ကြီးတမြို့လုံးအောင်ကြွသွားနိုင်ပါတယ်အဲ့လိုအောင်ကြွနေခဲ့ရင်လေခမားတို့အနီးနားမှာကျွန်တော်တို့ရဲ့ရဲဘော်တွေရှိတယ်လို့ကျွန်တော်ခဏခဏပြောခဲ့ရုံကျွန်တော်နောက်နေတာမဟုတ်ဘူးလို့မယုံဆိုရင်စက်ကြည့်လိုက်ပါ
မယုံဘူးဆိုရင်စမ်းသိလိုက်ပါလို့ပြောတဲ့အထဲမှာပုံနေပြီးကြားနေပြီးအချောင်သမားတွေမပါဘူးမပါနဲ့ဒီလိုမင်းတို့နဲ့ကတော့တစ်ချိန်ကြရင်ပေါက်သွားဆုံးဖြူလူထွေးဟာစီဥမာအဖြစ်ဥမာအဖြစ်နော်တိန်တော်ဟမ်ငိန်ချန်ဟမ်ရှိသေးတယ်ဘူးလေနော်နော်အလုံးကောင်းပြီနော်အလုံးကောင်းပြီငါတို့အမှတ်သေးချီတွေမှာငါတို့နှလုံးသားထဲမှာစူးစူးနဲ့နဲ့မှတ်ထားတဲ့လူတွေအများကြီးရှိတယ်။နော်။ဒါတော့ဝေးပြောချင်။အဲ့တော့ဂျာကောင်မျိုးကိုမသိနိုင်ပါဘူးလို့ပြောတဲ့ကြော်မျိုးမင်းမေစကားမင်းမှတ်ထား။ငါတို့မနှက်ပြက်တမလို့မျက်စိတစ်ပိတ်လက်တစ်ပိတ်အတွင်းမှာရှန်ကုန်မှာဝုန်းနိုင်တဲ့အောင်ဒုတ်ပြနိုင်တယ်ဆိုတဲ့ကြောင့်ပြ။ရှင်းတယ်နော်။အဲ့တော့အစီအစဉ်ပြလာပါဒါသွေးတော့အမွေရပါလူမကျော်မိကွာလာမယ်ပြောပြီးမလာလိုက်ဟဲ့လူကြီးဖျားကိုသူကတ်နေတာမဟုတ်ဥရှင်ရေစိုးတော်တက်နေတာမဟုတ်ဘူးတော်လိုက်ရေးစင်တွဲနေတာအဲ့တော့တိုင်လို့မဆောက်အတန်နဲ့အလံကိုငါဆွေတာခမရအောင်နဲ့အတူအောင်ပွဲကိုရရှိပါကြိပေးတင်းရောဒီတော့ပါပဲအောင်ပွဲရရရင်လက်ဖေးဆိုင်ပါပေါ်တဲ့ဖောက်ကိုချပြီးတော့ကျေပြီးစေးပေါ်လိုက်တယ်အဲ့ဒီရတာတွေနေရှင့်ခိုင်ပြောချတယ်တင်းလို့ဒီတော့အားလုံးကျေးဇူးတင်ပါ